သက်တဲ့အားလုံးပဲမင်္ဂလာပါရှင် Health Fest ကနေကြိုဆိုလိုက်ပါတယ်။လောင်းတို့ဒီနေ့မှလည်းပဲကျန်းမာရေးနဲ့ပတ်သက်ပြီးပြောတဲ့အထဲမှာဆိုရင်တော့ထူးခြားတဲ့ခေါင်းစဉ်ပေါ့နော်။လောင်းတို့ဆွေးနွေးနေကြမဟုတ်တဲ့အကြောင်းအရာလေးကိုပြောပြမှာပါရှင်။ Health Fest ကနေပြည်သက်တဲ့အားလုံးကြိုဆိုလိုက်ပါရှင်။ Hi Fix Bar Fix Bar မင်္ဂလာပါ။အဲ့တော့လောင်းတို့ဒီနေ့ဆွေးနွေးမယ့်အပိုင်းကအရင်တော့မပြောဘူးပေါ့နော်။သူကဘာလဲဆိုတော့ရေကြိုခရီးကနေတဆင့်ဖြစ်တဲ့အတံပြားကောင်ယောဂပေါ့အခုဆက်တဲ့အပိုင်းပေါ့ဆိုတော့ဒီရေကြိုခရူးကနေပြီးဖြစ်တဲ့အပိုင်းတွေကအခုလိုမျိုးမိုးတွင်းရသည်မျိုးဆိုရင်ပို့ပြီးတော့ဂရုစိုက်ရတယ်လို့ဆရာဝန်ပြောတာကြားမှုပါတယ်ဒါကြောင့်ဒီကြားကနေပတ်သက်ပြီးတော့လောင်းတို့အသေးစိတ်ဆွေးနွေးဖို့အတွက်ကိုပေါ့နော်နောက်တစ်ခုကဘလို့အရက်ဒေတာတွေမှာဒီလိုရေကြိုခရူးကနေပြီးဖြစ်တဲ့ဒီတံပြားကောင်ယောဂကြီးဖြစ်ရတာလဲဆိုတော့လဲဆွေးနွေးဖို့အတွက်ကိုဆရာဒေါက်တာတက်နေဦးကိုဖိတ်ခေါ်ပြီးတော့ဆွေးနွေးတော့မှာဖြစ်ပါရှင်ကျေးမင်္ဂလာပါရှင်မင်္ဂလာပါလောင်းဝင်းရေဟိုက်ဖစ်ဝေါ့အမဒီဖိုဗရိတ်တက်ကြီးမင်္ဂလာပါခင်ဗျာမင်္ဂလာပါဆရာဆရာပြောတဲ့အဒီကောင်းစင်ကဆရာဘက်ကနေလဲမေးတာလဲပြောတာလဲကြားဦးတယ်ပေါ့နော်ဒီရေချိုခရူးကနေတဆင့်ဖြစ်တဲ့ယောဂါပေါ့တန်ပြားကောင်ယောဂါဆိုတော့လေဟိုစပြောကြားတဲ့ခါမှာလေဟိုခရူးကိုဘင်းနာတွေ့တဲ့ခရူးတွေပဲတွေ့ပေါ့ဟိုဒီခရူးတွေငငယ်တော့တော့သွားပြီးတော့တို့လာရှိရခလေးတော့အဲ့ခရူးတွေကပဲကူးတာလားဆိုပြီးတော့အမျိုးမျိုးတွေ့ရဆရာနောက်ဘယ်ဒေသတွေမှာများဒီလိုရေချိုခရူးကဖြစ်တဲ့ကူးဆက်ယောဂါဖြစ်ရလဲပေါ့ဆရာဒီမေးခွန်းနေရှိရဆရာဒီဘိုင်းလေးဆင်းနေပြပါဟုတ်ကဲ့အဲ့တော့ရေချိုခရီးကနေပြီးတော့ကူးစက်တဲ့ယောဂပေါ့နော်အဲ့ဒါကိုကျွန်တော်တို့ Schistosomiasis လို့ခေါ်တာပေါ့ဟုတ်ကဲ့သူက Schistosoma species တွေပေါ့နော်မျိုးစိတ်တွေအဲ့မျိုးစိတ်တွေကနေပြီးတော့ဖြစ်စေတာပေါ့သူကဒီကမ္ဘာနိုင်ငံအနှံ့ပြားမှာလည်းဖြစ်တယ်ပေါ့မြန်မာပြည်မှာလည်းဖြစ်တဲ့နေရာတွေရှိတယ်ပေါ့နော်အဲ့တော့အဖြစ်အများဆုံးနေရာတွေကဘာတွေလဲဆိုတော့ရခိုင်ပေါ့ရခိုင်ပြည်နယ်မှာဖြစ်တယ်ပြီးရင်နောက်တစ်ခါရေချိုများတဲ့အင်းလေးဒေသတွေပေါ့နော်အဲ့ဒီမှာတွေဖြစ်တယ်ပြီးရင်နောက်တစ်ခါကျော်ရွှေချင်းဒေသတွေပေါ့အဲ့မှာပို့ပြီးတော့အများဆုံးဖြစ်ပါတယ်โอ้โอเคป่ะเสียอ่ะแล้วตัวคริวอ่ะนี่เป็นผิดเดตันปยากองโดยปုံสายไม่ผิดเลยสรอกเลยเสียบลูลักษณะนี่อ่ะนี่ผิดเลยสรอกเลยตีขึ้นเลยป่ะเนาะแล้วก็บลูอาจารย์นี่จองตูเนี่ยตั้วไปที่ตุยมีไปแล้วผิดจ๋าเลยป่ะเสียโอเคครับอ่อပထမဆုံးတော့ဒီရေချိုခရူးကြောင့်ဖြစ်တဲ့ယောဂအဖေရစာလဲဆိုဒီဖြစ်ပွားနေတဲ့လူတို့မဟုတ်ရင်တရိษံနေပေါ့နော်နွားတို့ကျွဲတို့ပေါ့သူတို့မှလည်းဖြစ်အဲအဲ့မှလည်းဖြစ်တယ်ပေါ့အဲအဲသူတို့ကနေပြီးဘာလုပ်လိုက်လဲဆိုစီးတွေအဲမစင်နေစွန့်လိုက်တယ်ပေါ့စွန့်လိုက်တော့အဲ့ဒီရေတွေထဲကိုစွန့်လိုက်တယ်ပေါ့ရေချိုထဲကိုစွန့်လိုက်တဲ့အခါမှာဆိုချင်အဲ့ရေချိုမှာသွားနေတဲ့အဲ့ဟွာလေးတွေပေါ့ခရူးလေးတွေထဲဝင်နေပေါ့အဲ့ခါကျရင်တော့သူကစရင်တော့သူကအဲဘာလို့ပြောမလဲဦးလေးအနေနဲ့စွန့်လိုက်တာပေါ့အဲ့ရနေပြီးတော့မှခရူးထဲကိုဝင်သွားတယ်ဝင်သွားပြီးတော့ခရူးထဲကနေပြန်ပြီးတော့ပါလို့ဆိုအကောင်လေးအနေနဲ့ပြန်ထွက်လာတယ်ထွက်လာပြီးတဲ့အခါကျမှအဲ့ထဲမှာလူတွေကပါလို့လဲဆိုတော့အဲဆော့ကစားတယ်ပေါ့ရေထဲမှာဆော့ကစားတယ်သူပုံကျွဲနေတော့ရေဆိုတဲ့ရေထဲမှာသွားတယ်ပေါ့သွားတဲ့အခါကျရင်သူကအရေပြားကိုဖောက်တယ်ဖောက်ဝင်သွားတယ်သူကပါဇက်ကအဲ့လိုစားလို့မဟုတ်အရေပြားကိုဖောက်ဝင်တယ်အဲအရေပြားကိုဖောက်ဝင်တယ်ဒါပေမဲ့ပါလို့ဆိုပါဇက်စားရင်လည်းဖြစ်လာဆိုဖြစ်တယ်ဟုတ်ကဲ့ဆရာဒါပေမဲ့အဲ့ခါကျရင်စားတဲ့ခါကျရင်တော့ကျွန်တော်တို့ကဘာလုပ်လဲဆိုတော့ကြက်အောင်ချိုင်တော့မဖြစ်ဘူးအဲ့လိုမဟုတ်ဘဲမကြက်တကြက်စားတယ်အဲ့လိုမျိုးလေးစားတယ်ချိုးကြတော့ဘာလို့ဆိုတော့ခရီးအစိမ့်လိုက်ဆိုရင်ဟိုချိုးတယ်ဆိုပြီးဒါမျိုးကြီးစားတဲ့လူဆိုတော့ပို့ဖြစ်မှာပေါ့ဆိုတော့စားလို့ရတဲ့ခရီးထဲမှာလည်းပါလာနိုင်တယ်ဟာနော်ပေါ့စားလို့ရတဲ့ခရီးထဲမှာပါတာပေါ့နော်ဟုတ်ကဲ့အဲ့ခါကျတော့သူကအဲ့လိုလေးဒီဟိုဟိုရေပြောက်ဖောက်လိုက်တာပေါ့ဖောက်ပြီးတဲ့ခါကျမှသူကသွေးကြောမရှိရောက်သွားရောက်သွားပြီးတော့မှသူကပြန့်နှံ့သွားတော့ပြန့်နှံ့တဲ့နေရာတွေဆိုလို့ချင်းဘယ်နေရာတွေပြန့်နှံ့နိုင်လဲဆိုတော့ဆိုင်းနဲ့ဥလန်းချောင်းပြန့်နှံ့တာပေါ့ဆိုင်းနဲ့ဥလန်းချောင်းပြန့်နှံ့နေဆိုလို့ချင်းဘာဖြစ်လဲဆိုတော့ဒီဝမ်းနေကြိုက်တာပေါ့ဝမ်းကြိုက်တဲ့ဆိုတော့ဝမ်းသွားတဲ့ခါမှာသွေးတွေပါတယ်ဝမ်းနေလျှော်တယ်ဒါမျိုးတွေရှိတယ်အဲတခါကြရင်လည်းသူကဘယ်ကိုရောက်သွားလဲဆိုတော့အဆုတ်ကိုရောက်သွားအဆုတ်ကိုရောက်တဲ့ခါကျတော့ချောင်းဆိုးတာပေါ့လေချောင်းဆိုးတယ်အဲချောင်းဆိုးရင်တခါကြရင်ဘာလို့လဲဆိုတော့သွေးတွေပါပါလာတယ်ပေါ့ဒါမျိုးတွေရှိတယ်အဲတချို့ကြောင့်ဘာလို့လဲဆိုတော့အဲဒီစီလန်းချောင်းအောင်ရောက်သွားတယ်စီလန်းချောင်းအောင်ရောက်သွားတဲ့ခါကျတော့ဘာဖြစ်လဲဆိုတော့စီလန်းချောင်းမှာသွေးတွေပါတယ်ဒါမျိုးတွေရှိတယ်အဲပြီးရင်နောက်တစ်ခါအသည်နဲ့ကြောက်ကပ်ပျက်စီးခြင်းဒါမျိုးတွေဖြစ်နိုင်တယ်ဒါတွေရောပါဆိုတော့နာတာရှည်ဖြစ်သွားတဲ့အဲဒီရှစ်ဆိုဆိုမီးစစ်ယောဂါပေါ့နိအဲ့လိုမျိုးပဲပါဆိုတော့ရုတ်တရက်ဖြစ်တဲ့ဟာတွေလည်းရှိတယ်အဲဝင်နာနဲ့ချက်ချင်းဖြစ်တဲ့ဟာပေါ့အဲ့ဒါတွေရောကြောင့်ဘာဖြစ်လဲဆိုတော့သူကကြီးတဲ့ခါကျရင်ဖျားမယ်ပြီးရင်ကိုလက်မိတ်မသားဖြစ်မယ်ပြီးရင်ပါလို့ဆိုတော့အရေးပြားမှာအဖုပိန်တွေထွက်လာတယ်ပြီးရင်ဘိုက်တွေအောင်းတယ်ဝမ်းလျှော့တယ်ချောင်းဆိုးတယ်ဒီလောက်ပဲဖြစ်တဲ့ဟာတွေရှိတယ်ပေါ့နော်ပြီးတော့အဲ့ထက်မှမှသူကဝင်ပြီးတဲ့အခါမှာအဲ့အကောင်ရှောက်သွားတဲ့ခါကျတော့ဘာဖြစ်လဲဆိုတော့အဲ immune complex ဖြစ်တယ်လို့ပြောတယ်ပြောရရင်တော့ဘာလို့လဲဆိုတော့ခန္ဓာကိုယ်မှာရှိတဲ့အဲခုခံအာဟာရမှာရှိတဲ့အဆိုင်အခဲလေးတွေပေါ့အဲ့လေးဖြစ်ပြီးအဲ့ဟာနေပဲပေါ့လို့ဆိုတော့ဖျားတယ်ပေါ့အဲ့ဒါတော့ Carter Yama fever လို့ခေါ်တယ်ဒီလိုမျိုးလည်းဖြစ်နိုင်တယ်ပေါ့နော်ဟုတ်ကဲ့ပါဆရာဟိုသူကလည်းမသိဘူးတော့ဟုတ်ကဲ့တော်တော်ကြီးကြီးတယ်တော်တော်ပြဿနာပေးနိုင်တယ်ပေါ့ဆရာအဲ့တော့ဆရာဒီလိုမျိုးဖြစ်လာတဲ့အခါမှာခုနကလက္ခဏာဆရာပြောသလိုပဲသူရောက်တဲ့နေရာပေါ်မူတည်ပြီးပြမယ်ပေါ့နော်ဆိုတော့ကုသတဲ့အပိုင်းကြရင်တော့ဆရာသူထိထိရောက်ရောက်ကုသလို့ရလားအချိန်ဘယ်လောက်ယူရလဲပေါ့ဆရာဟုတ်ကဲ့အဲ့တော့ကျွန်တော်တို့ပြောရရင်တော့အခုဒီရန်ကုန်မှာပေါ့ရန်ကုန်မှာဆိုလို့ရှိရင်တော့ Schistosomiasis တွေ့လာဆိုတော့
ตัวเอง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 ตัว
ာမျိုးတွေရှိတယ်အဲ့ခါကျတော့ပြောချင်တာတော့ကျွန်တော်ဘာလဲဆိုတော့ဒီယောဂါဖြစ်တဲ့ဒေတာတွေပေါ့ဒေတာတွေမှာဆိုလို့ရှိရင်ပို့ပြီးတော့ suspicious ဆိုတာတန်နေရရှိတယ်ဟုတ်ကဲ့ပြီးတော့နောက်တစ်ခါခုနကရှေ့ကပြောခဲ့တဲ့ယောဂါလက္ခဏာတွေရှိတယ်ဆိုလို့ရှိရင်တော့တန်နေရရှိတယ်ဆိုရင်တော့ကျွန်တော်စစ်ဆေးမှုတွေစပြီးလှုပ်တင်တာပေါ့ဟုတ်ကဲ့ဘာတွေစစ်လို့ရလဲဆိုတော့ကျွန်တော်တို့ကစီးနဲ့မစင်ကိုစစ်လို့ရတာပေါ့စီးနဲ့မစင်ကိုစစ်တော့အဲ့ထက်မှာဥလေးတွေတွေ့လာဒါမျိုးတွေကြီးလို့ရတယ်ပြီးရင်နောက်တစ်ခါကျတော့ဘာလဲဆိုတော့ဒီလိုအကောင်ဝင်သွားပြီဆိုလို့ရှိရင်ခန္ဓာကိုယ်ကပဋိပစ္စည်းနဲ့ antibody ဆိုတဲ့ဟာတွေပြန်ထုတ်တယ်အဲ့ခါကျတော့ antibody စစ်လို့ရတယ်အဲ့ဒါဆိုလို့ရှိရင် test kit လေးလို့ဒီလိုဟာမျိုးလေးတွေ test kit လေးနဲ့လည်းစစ်လို့ရတယ်ပြီးရင်နောက်တစ်ခါကျတော့ဘာလဲဆိုတော့ဒီအကောင်ရှာတဲ့အဲ polymerase chain reaction လို့ခေါ်တဲ့ PCR ပေါ့ဒါကတော့ဒါအမြင့်တဲ့ဟာပေါ့နော်အဲ့ဒါနဲ့ရှာလို့လည်းရတယ်ပေါ့နောက်တစ်ခါကျတော့ဘာလဲဆိုတော့နောက်တစ်ခါတော့ egg fiber လက်ဒီ test ပေါ့ဒီဥပါနေအကောင်ဖောက်တဲ့ test ပေါ့ဒါတွေကကြောက်တော့ကျွန်တော်တို့ကဘယ်လိုလုပ်လဲဆိုတော့အဲပျောက်လားမပျောက်လားသိအောင်ပေါ့နော်အဲ့ဒါမျိုးလုပ်လို့ရတယ်ပေါ့အဲ့ခါကျတော့တကယ်လို့အဲကဲခုနကလို့ကျွန်တော်တို့တွေ့တယ်ပေါ့လေရှစ်စတိုဆိုမာတွေတွေ့တယ်ဒါဆိုလို့ရှင်တော့ကျွန်တော်တို့ကဆေးလေးတစ်မျိုးပေးရတော့ Brazil Quantas ဆိုတာနည်းနည်းလေးရှားပါတယ်ရှားပါတယ်ဆိုတော့ရန်ကုန်မှာ Brazil Quantas ရှားဆိုလို့ရှင်တော့တွေ့ဖို့သိမလွယ်ဘူးပေါ့နော်ဒါပေမဲ့အဲဒီဘက်အဲဒီဘက်ဖြစ်တဲ့အဖြစ်များတဲ့ဒေသတွေမှာတော့တစ်ခါတည်းကျရင်ရှိတတ်တယ်ပေါ့အဲ့ဒီဆေးကိုပေးရတယ်အဲ့ဒီဆေးကိုပေးပြီးရင်လည်းဘာလို့လဲဆိုတော့ပျောက်သွားပြီလားမပျောက်သေးဘူးလားဆိုတဲ့ဟာကို6လကြာတဲ့အခါမှာ F fiber validity test ပေါ့ဒီဥကနေအကောင်ပေါက်လားမပေါက်လားပြန်ပြီးတော့ကြည့်ရတယ်ပြန်ပြီးတော့ဖြစ်တယ်ဆိုလို့ရှင်เนาะကျွန်တော်ဘာပေးရမလဲဆိုတော့ဒီဆေးကိုပြန်ပေးရမှာပေါ့ဒါမျိုးတွေလုပ်လို့ရတယ်ပြီးရင်နောက်တစ်ခါကျွန်တော်ရှေ့ကပြောခဲ့တဲ့ Cardiyama fever ပေါ့ရမ်းဖျားတာအဲ့အဲ့လိုမျိုးဖြစ်တယ်ဆိုလို့ရှင်တော့ကျွန်တော်တို့ Steve White ဆိုတဲ့ Prednisolone တွေကိုပေးတဲ့အခါကျမှဒါအဖျားကျမှဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဟိုဆရာဆိုရင်ဒီယောဂကိုယ်ကနေပတ်သက်လို့ဆရာအရင်အတွေ့အကြုံမျိုးရှိပြောပြနားထောင်အောင်ပါလေ။ဒါမှမဟုတ်အော်ဒါဒီလောက်ထိဖြစ်တယ်ဆိုတာသိရတာပေါ့နော်။ဆရာအဲ့တော့ကာကွယ်လို့ရမယ့်အပိုင်းရောဆရာတချို့ကြမဖြစ်မနေလုပ်ငန်းခွင်ရတွေ့နေတဲ့ရေးတွေထိနေတဲ့ကာကြဘလို့မျိုးများဒါမဖြစ်အောင်ကာကွယ်လို့ရမယ်ဆရာ။ဟုတ်ကဲ့မချင်အောင်ကာကွယ်တော့တော်ခုနကလို့ထိတွေ့မှုကနေကူးဆက်တာရှိတယ်ပြီးတော့စားတော့မှုကကူးဆက်တာရှိတယ်ပေါ့ဟုတ်ကဲ့အဲစားတော့တဲ့အခါမှာဆိုလို့ရှိရင်ဒီခရုတွေပေါ့ခရုတွေစားရလို့ရှိရခရုစုပ်စားရလို့ရှိရပေါ့အဲအဲ့ဒါဆိုလို့ရှိရင်တော့သူကခရုကိုကြက်အောင်ချက်ပေါ့နော်ကြက်အောင်ချက်ဖို့ကအဓိကဖြစ်တယ်အဲမကြက်ဖဲနဲ့တော့လုံးဝစားလို့မရဘူးပေါ့အဲ့ဒါအရေးကြီးတယ်ပြီးရင်နောက်တစ်ခါကျတော့သူရဲ့ခန္ဓာကိုယ်အရေးပြားရင်လည်းမထိတွေ့အောင်ကာကွယ်အနေနဲ့ဆိုရင်တော့အကောင်းဆုံးကတော့ရေထဲကိုသွားမယ်အရေချိုတွေကိုသွားမယ်ဆိုလို့ရှိရင်တော့ဖြစ်နိုင်ရေလုံးနဲ့ဖနက်ရှည်တွေဝတ်တာအကောင်းဆုံးဖြစ်မယ်ပေါ့နော်အဲပြီးရင်သူကကောက်တွေကိုစိုက်တာကိုကောက်စိုက်တဲ့ခါကျရင်လုပ်တဲ့ခါကျရင်တော့လက်တွေကိုတတ်နိုင်ရင်တော့ဘာလို့လဲဆိုတော့လက်အိတ်လေးတွေဝတ်တာအကောင်းဆုံးပေါ့အဲ့ဒါမှသာဖြစ်တာမဟုတ်ရင်သူကအဲထိတာနဲ့သူကအထက်ကိုဖောက်ပြီးဝင်သွားရောဝင်သွားတဲ့ခါကျတော့ကိုကအဲတခွေတန်ရှင်းလို့လဲမသိတော့တော့ဘယ်ကြီးချင်းဘုံဘယ်ဟာအဲ့ခါအဲ့လိုမျိုးဖြစ်တယ်အဲ့တည်းဟုတ်ကဲ့ပါဆရာအဲ့ဆရာပြောတော့မှာပဲရေချိုခရူးကနေတစင်ကူးဆက်တဲ့ပေါ့နော်ဒီတန်ပြားကောင်ယောဂအပိုင်းသိချာသိလိုက်ရပါတယ်ဆရာကျေးဇူးအများကြီးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်အခုဆိုရင်တော့ဆရာပြပြသွားတဲ့အပိုင်းနေထဲမှာရေချိုခရူးကနေတစင်ဖြစ်တဲ့ယောဂပေါ့နော်ဆိုတော့ဒီတန်ပြားကောင်ယောဂတိခရူးကိုစားရတဲ့သူမှလည်းဖြစ်နိုင်တယ်နောက်ထိတွေ့ရတဲ့သူဆိုလည်းသူ့ရဲ့အသားရောဖောက်ပြီးဝင်သွားနိုင်တယ်ဆိုတော့တော်တော်လေးအန္တရာယ်ကြီးပါတယ်ဒါကြောင့်မို့ကိုယ့်ရဲ့လုပ်ငန်းကွင်းဒါမှမဟုတ်ကိုယ်နေထိုင်ရာဒေသရဲ့ဟိုသူရဲ့ပတ်ဝန်းကျင်ပေါ်မူတည်ပြီးတော့ဖြစ်တယ်ဆိုရင်ဆရာပြောတဲ့ကာကွယ်မှုလေးတွေပြုလုပ်ပေးပါ။အဲကုသမှုခံယူပြီးတဲ့နောက်မှာလည်းဆရာပြောသလိုအချိန်တစ်ခုမှပြန်စစ်ဆေးရရရှိရဆိုရင်လည်းမပေါ်မဆမမင်းမလျော်ပဲနဲ့အသေးချာလေးစစ်ဆေးဖို့အတွက်ကိုလည်းတိုက်တွန်းချင်ပါတယ်ရှင်။အဲလောင်းဝဒီနေ့ Health Fest အစီအစဉ်တင်ဆက်တဲ့အကြောင်းအရာတော့ပရိသတ်တွေအနေနဲ့ဘုဒ္ဓရာရပြီးသဘောကျမယ်လို့ထင်ပါတယ်။နောက်နေ့တွေမှာလည်းမတူညီတဲ့ကျန်းမာရေးပိုင်းဆိုင်အကြောင်းအရာဆွေးနွေးဥမှာဖြစ်ပါတယ်ရှင်။ဒီနေ့တော့တောင်းတဲ့အနုဆက်ချင်ပါတယ်ပရိသတ်တွေအားလုံးပဲကျန်းမာရေးကြီးစိုက်ပါရှင်။ Bye bye အခုပြသသွားတဲ့ Health Fix အစီအစဉ်ကိုပြန်လည်ကြည့်ရှုမယ်ဆိုရင်တော့ Pyong Play Application မှာကြည့်ရှုလို့ရတဲ့အပြင် Pyong Play YouTube မှာလည်းကြည့်လို့ရတဲ့အကြောင်းသတင်းကောင်းပါချင်ပါတယ်။ပရိသတ်တွေအတွက်ကျန်းမာရေးပိုင်းဆိုင်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမယ် Health Fix အစီအစဉ်